2015မှာကျွန်တော်တို့တိုင်းပြည်ကဒီဝိကော့ဝင်နေတူအမြဲတမ်းကြီးမားတဲ့အပြောင်းအလဲပေါ့လေဟိုဖြစ်ပေါ်ခဲ့တယ်။အဲဒီမှာကျွန်တော်တို့ကပြည်သူရွေးချယ်တင်မြှောက်တဲ့ပြည်သူအစိုးရတရက်ပေါ်ပေါက်လာဖို့တော့အားလုံးဟိုကျွန်တော်မဲပေးခွင့်ရခဲ့ကြတယ်။အဲ့ဒါနဲ့ဒီနိုင်ငံကြီးအပြောင်းအလဲကလည်းကြီးကြီးမားမားပဲဒါဟိုအထူးအကွေလို့ပြောလို့ရတယ်။ဒါကဖွင့်သွားပြီးတဲ့အခါကျတော့ကျွန်တော်တိုင်းပြည်ပြန်လည်ထူထောင်ရေးအတွက်ကိုသာပြောကြဆိုကြတုတ်ကြကံညာရုံးကံကျူးမှန်းကြပါလေအခုဆိုလို့ရှိရင်ဒီပြောင်းလဲခဲ့ကြပါမယ်ရောက်မှရောက်ပါမလားဆိုရယ်တန်ရရဖြစ်မှဖြစ်ပါမလားဆိုရယ်ဝင်ပါရယ်ဟုတ်ပါဟုတ်ပါဆိုတော့အဲ့ဒီအပေါ်မှာလေဆရာအစိုင်းဆရာကြောင့်လည်းဆရာအမြင်လေးပြပြရတယ်ဒီ2015ရွေးကောက်ပွဲဒီအပြောင်းလဲကြီးဟာဖြစ်စဉ်အရကြည့်မယ်ဆိုရင်တော့လက်ဖိုးနဲ့လက်ဖွားနဲ့ပြောင်းလဲကိုပြောင်းပါအဲ့လိုကြီးမားသောပြောင်းလဲမှုမှာဘယ်လိုတွေဖြစ်တယ်လဲဆိုတော့တချို့ကအဲ့ဒီပြောင်းလဲကိုတမ်းမခံနိုင်ဘူးဒီပြောင်းလဲကဘယ်ဘက်ကိုသွားမလဲသူတို့မသိတဲ့လူတွေများတယ်တချို့ကအဲ့ဒီပြောင်းလဲမှုကိုလုံးဝလက်မခံနိုင်တဲ့လူတွေပထမတမ်းမခံနိုင်တာဒုတိယလက်မခံနိုင်တာဘာလို့ဆိုပြောင်းလဲသွားတဲ့အတွက်မူလသူတို့ရှိထားပြီးသားကြီးကပျက်စီးဆုံးရှုံးရတော့မယ်အဲ့တော့ထိုပြောင်းလဲမှုကိုလုံးဝလက်မခံနိုင်မယ်နဲ့ရသလောက်နှောက်ရှက်မယ်ဆိုတဲ့ဟာဒုတိယပါတတိယကျတော့နည်းနည်းသိတတ်တဲ့သူနော်ဟိုရင်ပြတဲ့ democratic ပေါ့လေနော်ရှိတယ်လူကြီးကအဲ့ဒီအပြောင်းလဲနောက်ကငါတို့ဘယ်လိုနည်းနဲ့ကိုယ်ကိုယ်နဲ့လိုက်မယ်ဆွဲလဲခေါ်မယ်ဘေးကနေလဲတွန်းပေးမယ်ဆိုပြီးတော့အဲ့လိုကျွန်တော်ထင်တယ်ဒီကျွန်တော်တို့လူ့ဖွဲ့စည်းရမှာအခုအဲ့လိုသုံးမျိုးသုံးစားရှိတာအဲ့ဒီအချိန်မှာဒီအင်အားအများဆုံးကတော့ခုနပထမအမျိုးစားပဲဒီပြောင်းလဲမှုကြီးကိုဘာလို့မှမသိဖြစ်သွားတဲ့လူတွေရှိတယ်နော်ဒုတိယမျိုးစားခုနဖျက်မဲ့လူတွေရှိတယ်တတိယမျိုးစားတွေပါတဲ့လူတွေရှိတယ်ဆိုတော့တဖြည်းဖြည်းအခုကျွန်တော်တို့တနှစ်ပြည့်ကနေမှဒီအစိုးရတနှစ်ပြည့်ကနေမှဒါကျွန်တော်ဟိုရင်းပေါ့နော်အတွက်ချက်ပေါ့ပထမအမျိုးသားကတချို့ကဒုတိယတွေဝင်သွားတယ်တချို့ကတတိယတွေဝင်လာတယ်ဆိုတော့ဒါအပြောင်းအလဲဖြစ်နေအပြောင်းအလဲဖြစ်နေတယ်ပြီးတော့ဒီမှာကျွန်တော်ကအဓိကထားမှာလူငယ်လေးတွေဒီလူကြီးတွေကဘာလို့ပြောပြောပြဒီလူငယ်တွေမပါဘူးဆိုရင်ရကုန်မရအောင်ဟိုတိုင်းပြည်သားတွေမှာလူငယ်ကပို့ပြီးအရေးကြီးတယ်ကျွန်တော်အဲ့လိုယုံကြည်တယ်ဘာလို့သူကဟိုလုံးမယ်ဆိုရင်ပြက်ပြက်သားလုပ်တဲ့သူတွေကိုတွေးမယ်ဆိုရင်လည်းရှင်းရှင်းလင်းလင်းတွေးတဲ့သူတွေသူတို့တွေးထဲမှာရှင်းသွားဖို့အရေးကြီးတယ်အခုလိုဖြစ်နေတဲ့ထဲမှာဒီလိုဟိုခုနပြောလို့တန်ကျိုးကြီးဒီလိုဆွဲကြီးနဲ့နော်သွားနေရတယ်လို့ခီးမတွင်ဘူးပေါ့ဗျာနော်အဲ့ဒီခီးမတွင်တာကဒီတန်ကျိုးကြီးကဖြုတ်လို့မရသေးဘူးနှစ်ပေါင်းများစွာကြီးကဒါကြီးကအခိုင်အခန့်ချထားခဲ့တာအဲ့တော့သွားရင်းနဲ့ကျွန်တော်ကတချို့ကတစ်စစ်ချင်းဖြုတ်ချင်းဖြုတ်ပေါ့ဗျာနော်နောက်တစ်စစ်ချင်းဆိုပေါ့သွားမှာပေါ့နောက်ဆုံးကျဒါကြီးကိုဘွဲကိုမှတင်ပြီးတော့ဖြတ်ချလိုက်ရင်ဒါကြီးခွာပြစ်သွားမှာပေါ့ဒီလူငယ်လေးတွေပါဝင်ပြီးတော့တခဲနဲ့ပါဝင်လာတော့အင်မတန်အရေးကြီးတဲ့ကိစ္စဖြစ်တယ်နော်အခုပြောနေတဲ့2008ဖွဲ့စည်းပုံဥပဒေလာပြန်လဲပြင်ဆင်ရေးတချို့ကပြင်ဆင်တာတော့မကြိုက်တော့ဘူးအစ်စ်ရေးဒါပေမဲ့တစ်ဖက်ကလည်းဒါကိုကာဝယ်ဆောင်ရှောက်မီလို့တတ်မလို့တတ်မလို့တောင်းယူထားသေးတယ်သိတဲ့အတိုင်းပဲဟာဒီတဲ့ရေးရေနေကြရေတတ်မလို့ယူထားတာလေဆိုတော့ဟိုကားလုံးမှလည်း7ယောက်မှဟို6ယောက်တည်းက9ယောက်လေဒါသိပါတယ်အလုံးသိတဲ့ကိစ္စပါအဲ့တော့ဒီ elected group နဲ့နော် appointed ဆိုပြီးတော့တွတ်တော်တွေမှာ25ရာခိုင်နှုန်းယူထားတာလဲဒါလည်းအင်မတန်ကြီးမားတော့436 59စာလုံး59ကာကြီးနောက်ဆုံးကြတော့အခုနောက်ဆုံးဥက္ကဋ္ဌအလုပ်ကြံတဲ့ခန္ဓာတီဖြစ်လာတာကတော့ဒါဒီခုနကအပြောင်းလဲကိုလုံးဝလက်မခံနိုင်တဲ့သူတွေရဲ့ဒါရှေ့ချစ်တလားတိတိတတ်တိုင်တိုးလာတာပဲဒီပေါ်မှာကျွန်တော်တို့ကသတိကြီးစွာထားပြီးတော့နော်လူကိုမမုန်းမဲနဲ့အဲ့လိုလောက်ရကြီးကိုဆက်ကျင်ပြဖို့အရေးကြီးတယ်အဲ့မှာလူငယ်တွေပါဖို့အရေးကြီးတယ်အဲ့တော့ခုဘာကြောင့်ကျွန်တော်ပြောလဲဆိုတော့လူငယ်တွေစာမဖတ်ဘူးစာမဖတ်ဘူးဖုံးမဲ့ပုတ်နေကြတယ်လို့ပြောတဲ့စကားကိုကျွန်တော်မကြိုက်ဘူးမျိုးအောင်လို့လူငယ်တွေဖုံးပုတ်နေတယ်စာမဟုတ်ပြောင်းလူကြီးတွေဘလို့စာဖတ်လို့နော်လူငယ်တွေဘာကြောင့်ပုတ်ဆိုတော့လူကြီးတွေပုတ်လို့ပုတ်တာဘို့လို့ဘာဥအောင်တင်စကားကျွန်တော်ငှားပြောမယ်လို့ဘေးဘီယူဆိုင်ပြီးတော့ခုနကမွေးရစေထုတ်တာလူငယ်တွေမဟုတ်အဲ့ဒါလူကြီးတွေလက်နဲ့ဒီဖန်လီးတာလူကြီးတွေလို့ပြီးတော့အဲ့ဒီလက်နဲ့ဒီကင်ပြီးလူငယ်တွေချကွာဆိုတိုက်ခိုင်းတယ်လို့နော်အဲ့တော့ပြန်ကြည့်ပါခုနဘီယာဆိုင်ဖွင့်တာပြောလေလူငယ်တွေမဟုတ်ဘူးလူကြီးတွေပြီးတော့မှမင်းတို့ကောင်တွေဘီယာတွေပဲတောက်နေတာပဲဟာဘီယာရင်ကြီးဘူးဘာလဲမပြောနဲ့ကျွန်တော်မကြိုက်ဘူးအခုကျွန်တော်တို့စောက်စည်းပွဲတော်တွေစောက်ဆိုင်ကြီးတွေပါဝယ်လိုက်ကြတာဗျာကျွန်တော်ရင်ထဲမှာလေကျင်းနှုတ်လိုက်တာအဲ့တော့ဖြစ်နေတာကအဲ့ဒီလို one stop station ပေါ့နေရာမျိုးမရတဲ့အတွက်စဖတ်ချင်ပဲနေရာသွားဝယ်ရမယ်ဆိုင်နေရာဈေးကြီးတော့ပိတ်ပစ်ကုန်ပြီအငားကြံလည်းမရှိတော့အခုကျတော့ဒီစင်ပြူလမ်းမှာအဟောင်းဖတ်ချင်တာအစ်စ်ဖတ်ချင်တာတူတာလားရသလားတူတာရသလားဂျူးမျိုးဖတ်ချင်လားဖေမြင့်ဖတ်ချင်လားနော်ဂျူးဖတ်ချင်လားအစ်စ်ကလေးတွေကဖတ်ချင်လားစိတ်ကြိုက်ရွေးပြီးဝယ်တာပြီးတော့ဟိုတနေ့ကလည်းတွေ့လိုက်သေးတယ်ဟိုကလေးလေးကိုလက်ဆွဲလာပြီးတော့အမေကကလေးလေးက
别啥路子呢？人就出来了，都累到木西的，我也别累着。这个好拍手，这个拍着吃啊的，今朝啥路我多来，地壳里里拍过，把啥嘛，恁给人家吃的都一个，家务的数比多嘞，拍清了数我多嘞。其实表姐那家今朝啥我都不让跑，哎路，等你下来嘛，我直接约去米三块、万元块、三百块，现在呢供应没稀的了，用的是也是这样。都是把你插上的时候都是够咱就够那么对的要收在这边。一三一三门地啊他没三一三门地啊不过插了插了把三门地。哎老铁哦那是你的那是给拿个贴给亲的干的比较不如说我身上给你谁不要去谁要不要去不要到底他家把你了。拉拉高嘛。哎高你的拉拉的设备信仰我不会给家务。但没地方来找我去的就没来找我去的有几地方来找我去的啊，所有嘛在涨起的，但是在伊啊，我们就比那我们伊嘛在涨起的，不断慢慢的涨起。哎呀，我哎，这些就忽略哦，工人啊，嘣，人工一片片的，人比较，哎，你们要，你像这样的你多嘛属于，来一片毛嘛，来嘛就是毛嘛，像我讲的这个。原来记得家家，我底下去旮旯嘛，底底去的有片单米些，底下天下比伊来家家，你不嘛，像盘地给阿来哟，有。阿家进来木洗的啦，阿里些东对不的。我啥意思个？就那你，里些洗澡用，东些过年里些洗澡用。你干那阵嘛，脱开的扫帮啊，扫帮洗身的可能洗，古镇地方不呢？哎，陈妈妈，你的收入没来看见了？阿拉皮也拉了开的。我说就那，你大子米有去收马路表来，将那大子米的，我就那面那布的，安来，哎，我没有礼包的。扫地呢，就那旧衫皮了，你没不洗的啦。扫爸爸的都就那油的了，哎呀，扫妈的，老人呢，两小都脱钱是了，啊，哎呀，哎呀，就那旧衫皮的，哎呀，留拍水钱的，留个面，老人我养猪都是帮不上的，老人我生不可能，我老人我生好没晓得个事的嘞，哎呀，我老人说那个，老家大妈我不啦，老家一路皮来，哎他妈六路皮来，他那多呀嘛，阿龙弟的辛苦不呀，阿刚离过，说离过。亚洲爱亚洲，拉波爱拉波，人家不当咱都看都看。哎，那里我，谁么看呢？叫人么叫呢？啊，来点都能呢，那么咱一起的，就那乌马里的湖边来的，说那乌山下哈，木鱼的来边的闹嘛。哎，你看皮包拉么，就是养湖的，送鱼的，把的，这谁的？这库嘛东西么身上，把路来木鱼的湖边都还，虽然你讲你，比如古代贸易。哎呀，那这边的悲伤嘛，偏哎就哎把表演没那路偏离，咋了？比如，把这口嘛都没沾了，他们都流开了鸡了，哎路呗，哎这后面就讲拆一拆，现在老个人呢，那小都出钱，老个人我，本来说说嘛，你讲你上压力去嘛，你那里我也那去嘛，啊，哎你去嘛，两个人信任去嘛，咱小跑咱小配路都跑差不多，老个人呢就咱小跑，伢一不往嘛，你路程是搞嘛里面。他们来讲，进来的看嘛，白啊，秋桂林白不瓦里有金南米子来说了，嗯，就那等么金那的秋桂罗么细胞，反正就那细个的秋桂人吧，细个的他们就那身边那个来哩，他们都快要送我了，十三十五呀，就那将来人生要过得了，差不多也来哩。哎说，过年边际了，户籍户片的人，你他有了就那金南台嘛嘞，金南台，这个是江南话，金南台呢，这个是西安话，就那刚刚啥子对嘞？讲是讲哪里？哎，来就那金南湖一样来嘛。每个人爱打波吧，就那扫码搞的，我们还特别那个的，喏。在台中啊，来就那这个我在主机里就那特别那个的。但进来也喏，我没收了吧？喏，我对过哎呀，比如我挂了，就我那的身上没保呀，都到来身边边的，我奶奶给我拉了，边住比如下一水让做干的，比如说过脚过冷的打不来钱来的。哎，就是今天没洗完嘞，那 OK。这沙发被子里哦，那比如，像那路你妈那个嘛，路两边来家的，那牛仔的里哦，那阿爸问，像那路的你妈在那个路嘛洗的，我你妈皮肚里包，那地铁地好吃的那家的，你妈皮肚里阿了我，的啥意思啊？一条命呢？像那路写的什么？我写皮肚里头，那路那牛仔的里，写沙发被子里，写不留下没洗皮子呢？我把面标价怎么来的？那么的。啥时候掉来的表达不包？哥哥那个嘞，啥拍你嘞都掉来嘞，估计啥拍着？啥没人你的事嘞？啥没拍着你们事？
สัพพะชินหาหลูปิวะซีเลยไซชินหาหลูติจะซีเลยลูกอังกฤษสายใช้ตัวเปล่าสิบาปิวะซีเลยสรุปบุตรตาบ่ปิรคนะอะเทนะลูกบ่ปิรคนะอุ่นน่ะบ่เออปิวะหลูผิดปิรมาปิวะหลูไม่ผิดอ่ะเวเนตะชั้นไปหลูผิดอ่ะเลยสรุปหลูผิดจุมะเนี่ยเออปิวะหลูผิดอ๋อบาไฟลูมาเปล่าเนาะอะตั่นไหนซุอะปิกินเนี่ยหลูผิดอ๋อคนน่ะก็หลูผวยสิบ่มากูหาโหมหุฏามามานะมะลุเตหลูผิดอ๋อ รูปเผยสิด้วยตัมมุริไทยเหลียวชื่อเลยสิผิดอ๋อบาโลมาสอนามัติสัพพะบาสัพพะบาสุรากะชิวญูผัพบาเปล่าเราไม่บอกใจตะเมียสาตุตะเมียสาใจสุรุผัพกาดุผัพกะเปียผัพปุญญิลิริผัพเนาะจันนิผัพวุฑุริผัพอธุปัตติริผัพสารุเยธีรุปัตติริผัพปริสุมิเมงะนิผัพเอสิริผัพอิมตังกูอจูชูบาเลยสัพพะราเนาะเออสัพพะบานามัติกะ นั่นนี่ก็มาเย็นนะก็สัพพะชินอภาวินตะชาโรนีลาเมียเนี่ยมิมิกูมิมิปิสุปิโยทองจ้ะบ่าตุนยาลาบิปิสุปิโยทองเป็นมาผมไม่เอาเล่นมาเลยเปล่าเจนนะก็ดองซันสุจีอเมสุอเมสุเยอเมสุเยสุปิโยอเมสุวุฒาเลยตึกลาดาเวด้วยไหลดาเวเอออเมสุเบลูผัดตั้งไงเลยอเมสุเบลูจุซะเกดเลยอเมสุเบลูสิ่งนี้สิทธาเกดเลยสุราโหตึกอ่องเล่ลาปิโยไอ้ตังงาเลยบ่าจ้องบ่ผิดอ่ะมาเลยสุเร เสียมิวลีเนี่ยกูกูพิสูจน์ผิดท้อมาอเมซูเปลี่ยนจีเลยแต่ลุงเงี้ยลีดีเปลี่ยนนะบ้านเนาะอเมซูเปลี่ยนจีเลยฮ่าในเงี้ยไอ้เรื่องนี้ล่ะสกายเปลี่ยวว่าสุนุยะเนาะคนนั้นก็สิวุลีเตะเมงุนี่เปลี่ยวว่าไอ้จ่าเรื่องนี้พี่รู้ว่าเนาะยาสมัยอาชีพลีมาเตะหาทางดีเลยมีสิ่งใดสัญญาดีใดสัพพะอากงเนี่ยสายยาเอ็มดังกองเนี่ยอินเลือดเอ็มดังกองเนี่ยสิทธาตัวละตัวละเล่หลงกองเนี่ยเนาะไอ้เชี่ยตัวคุยอะไรชิดอะไรดีเล
เอ้ออะไรมาเด็กแกหูลูกมีสุนีเดียวเนี่ยยีด้วยดิไอ้ชายเนี่ยเตะท้ายเนี่ยจ้ะเอ้อไม่สู้ไม่สู้ชิลัยด่าไม่สู้เอ้อากูพี่อะไรไม่สู้เอ้อไม่สู้เอ้อจังรู้ด้วยแต่ชีวิตเบาไม่รู้เนี่ยกูกูนั่งแต่ชีวิตเราจำมือจีอย่างรู้ดูเงินเลยดิเนาะเอ้อกูพี่สู้พี่ท้องอ่ะสับพับอ่ะนั่นคือวันแรกที่อาเชนเนี่ยพี่อยู่น่ารู้ดูเงินเลยได้ดูเงินเลยได้มากกว่าโอ้สับพับดูไม่สู้เนี่ยอารมณ์เราดีสิ่งโอ จริงๆเลยพวกคุณเนี่ยอารมณ์เปลี่ยนอะไรพยายามก็วิปัสสวาระสุราหะทำวิปัสสวาระสุราหะเมื่อสุราพยายามวาระบาวาระเลยไม่ยูวาระมาเลยนวาระมาเลยเนาะบาวเวียนละวาระบาวอีกัดวาระบูวาระบูเมื่อสุราพยายามวาระวิปัสสวาระวิปัสสวาระเอายาโก้ใครยังสิพยาบีโร่เช่นเช่นบีโร่เช่นเช่นบีโร่ปัญชาธรรมบีโร่เล็กขันอยู่เลยฮะ บางคนมันไม่สิไม่บีมันเป็นเนี่ยบางคนมันไม่สิไม่บีมันอยู่เนี่ยที่อาจจะคุ้นด้วยอะไรเนี่ยสาวแบบพี่ๆด้วยจงแบบพี่ๆกีดาแบบพี่ๆบาแบบพี่นุ่มปีนี้จะคุ้นด้วยอะไรก็ด้วยแบบเราจูชิมเลยแล้วก็ด้วยแบบเราจูชิมเลยใครจะต้องตัดที่เรามาจูบีแบบเราดีสิเลยไอ้เราวิปัสสุราใครจะสิพยาวิบังต้องตัดปีมาช่างด้อช่างด้อวาระพี่เลยไล่หน้าด้อวาระพี่เลยไอ้เราบางคนแบบพ่อพ่อบางคนแบบด้วยจงแบบคันซ่าคันซ่า คนเราเป็นชาติสิพยาวิบังต้องตัดเส้นยนต์ด้วยวิปัสสัมมิลินด้วยนิวาโลกายมาอามาเนตวาบาลีเมตติดตามสิลิกาบินิวาโลกายมาอามาเนตวาบาลีเมตติดยาเล็กกันท่าอามาเนวาลีตติดยาเมื่อสวัสดิ์อามาเกมารีดาริโกเบสกาลเลสองนี้เนี่ยนิคุณจูเปียวลูบาร์เลยจิตุจมาร์เลย